မင်္ဂလာပါရှင်စစ်မှန်တဲ့ Federal ပြည်အောင်စုတိဆောက်နိုင်မှသာငြိမ်းချမ်းရမှာဖြစ်ပြီးတော့စစ်မှန်တဲ့ငြိမ်းချမ်းရမှာသာလူ့ခွင့်ရေးကိုခံစားနိုင်မှာဖြစ်ပါတယ်။လူ့ခွင့်ရေးကိုဦးတည်တဲ့ Federal State ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီတဲ့ Federal ပြည်အောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းမွန်ဂိုဒေသအတွင်း2016ခုနှစ်နှစ်ကုန်ပိုင်းကာလတွေအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကဒေသခံတွေဟာလူသားတိုင်းတွေအဖြစ်အသုံးချခံခဲ့ရတယ်လို့ပြောပါတယ်။လူသားတိုင်းအဖြစ်အသုံးချခံခဲ့ရတဲ့ဒေသခံတွေရဲ့အသံတွေနဲ့ဒီလိုအသုံးချခံရတာဟာနိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေကိုချိုးဖောက်လိုက်တာဖြစ်တယ်လို့ထောက်ပြသုံးသပ်ထားတာကိုတင်ဆက်ပေးသွားမှာပါရှင်။2016ခုနှစ်နိုဝင်ဘာလ20ရက်နေ့လောက်ကစတင်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲအရှိန်မြင့်မားလာခဲ့ပါတယ်။တရုတ်မြန်မာနယ်စပ်ဒေသတလျှောက်မွန်ဂိုဖောင်ဆိုင်ဝမ်ဒိန်ကနာတောင်ဆိုင်နမ်တောင်နဲ့အနီးနားကရွာတွေမှာတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။နိုဝင်ဘာလ20ရက်နေ့မနက်ပိုင်း2နာရီခွဲအချိန်ခန့်မှာတော့မွန်ဂိုကနေနှစ်မိုင်လောက်ဝေးတဲ့မန်ကန်ရွာအထက်နားမှာအစိုးရတပ်မတော်နဲ့မြောက်ပိုင်းမဟာမိတ်တပ်တွေအကြားတိုက်ပွဲဆက်ပြီးတော့ဖြစ်ပွားခဲ့ပါတယ်။အဲ့ဒီနေ့မနက်ပိုင်းမှာပဲမွန်ဂိုမျိုးရက်ွက်6ခေါ်နယ်နေ6မှာရှိတဲ့ဥစဉ်လုံးနေအိမ်မှာကျင်းပနေတဲ့သတို့သမီးအနှင်းပွဲမှာရှိနေတဲ့ပြည်သူ160ကိုမွန်ဂိုဗျူဟာကုန်းကိုဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ဒေသခံတွေကပြောပြကြပါတယ်ကျွန်တော်တို့ကယွာမှာသမီးအနှင်းပွဲလီရှော့ယွာမှာလီရှော့အိမ်မှာပြောတော့ပါလီရှော့အိမ်မှာမင်္ဂလာဆောင်အိမ်မှာတောင်းနေနေတာညတကောင်ကြီးမှာတနက်တန်ထွက်လာတယ်တနက်တန်ထွက်လာတော့ကျွန်တော်တို့ကတကားပိတ်ပြီးအထင်းမှနေနေတာ။နောက်မနေ့မွလင်းလာမှသူတို့ကတပ်ဖွဲ့တပ်ဖွဲ့နဲ့အစိုးရတပ်ဖွဲ့နဲ့လာဖမ်းတော့တယ်ကျွန်တော်တို့။ဖမ်းတော့ရင်းမှဒီပြူဟာကုန်းရဲ့ခြံစည်းယူအထည်ထင်းခေါ်သွင်းပြီးမှအဲခေါင်းငုတ်ထိုက်ခိုင်းထားတာတနေ့ကုန်။စစ်မဲပြီးမှတနေ့ကုန်ထိုက်ခိုင်းတာခေါ်တော့တဲ့ချိန်မှတော့အမျိုးသမီးရောကလေးရောယောက်ျားလူကြီးအဖူကြီးအားလုံးကတော့နေရာကျော်တယ်နေရာနဲ့လေးရောင်လို့ပြောတယ်သူဥပဒေတွေပြောတယ်နော်ဒါပေမဲ့နောက်ဆုံးအမျိုးသမီးတွေကိုပြန်ခိုင်းလိုက်ကလေးတွေကိုပြန်ခိုင်းတဲ့ခါကျတော့ကျွန်တော်တို့ကုစေကျော်လောက်ကျန်တယ်ဒီတနက်မတန်မထွက်တဲ့ချိန်မှာတော့ကျွန်တော်တို့ကိုခြေတောင်းနဲ့ခြေတောက်ကောင်းဟိုဘက်ဒီဘက်အလူကတုတ်အပြင်မှာပေါ့နော်ခြံစီယူနောက်တစ်ထပ်သူတို့ဒီတက်ဒီရဲ့အပြင်ကိုခြံစီယူတစ်ထပ်ရှိတယ်အဲ့တစ်ထပ်ရဲ့အပြင်မှာကျွန်တော်တို့ကိုအထဲမှာခြံစည်းဝတ်တုံးထက်လေတုံးထက်ဆိုတာအတွင်းထက်ရဲ့အပြင်မှာကျွန်တော်တို့ကိုကောင်းကဟိုဖဲလဲဒီဖဲလဲအဲ့လိုခြေတောက်နဲ့ခြေတောက်တယောက်နဲ့တယောက်ခြေတောက်อ่ะအဲ့လိုထိုးထားပြီးမှတကြီးဆန်ခံခိုင်းတာပေါ့ဗျာပြောပြောမယ်ဆိုရင်နိုဝင်ဘာလ20ရက်နေ့ညနေပိုင်းမှာတော့ဆယ်နှစ်အောက်ကလေးတွေနဲ့အမျိုးသမီးတချို့ကိုပြန်လွတ်ပေးခဲ့ပြီးကျန်တဲ့84ဦးကိုတော့ဆက်လက်ဖမ်းဆီးထားပြီးတော့ဗျူဟာကုန်းတုံးထက်ကစီယိုကြားမှာဝတ်ခိုင်းစေခဲ့တယ်လို့ဒေသခံတွေကပြောပြကြပါတယ်သူတို့ကိုညင်ပန်းနှိပ်စက်ခဲ့တဲ့အပြင်တစုံတရာလှုပ်ရှားခွင့်တွေလည်းမပေးခဲ့ဘူးလို့ပြောပြကြပါရယ်ဒီဖြစ်စဉ်အတွင်းမှာပြည်သူတွေဝင့်နေတဲ့ CEO တုံးထက်ထဲကိုဘုံတွေကြားရောက်ပောက်ကွဲခဲ့တဲ့ဖြစ်စဉ်တွေရှိခဲ့တာကြောင့်23ဦးခန့်ဒဏ်ရာရရှိခဲ့ပြီး2ဦးကတော့နေရာမှာပဲပွေချင်းပြီးအသက်ဆုံးရှုံးခဲ့တယ်လို့ပြောပြကြပါရယ်ကျွန်တော်တို့တော့ဒီလိုမောက်လဲထားခိုင်းတာပဲမောက်လဲထားခိုင်းတဲ့ခါမှာကျတော့လာပစ်တာကတော့ညမှာကျွန်တော်ကြားတာအပြင်ကနေလာထိတာကတော့တရောက်နေရောက်တော့ရှိရင်ရှိမယ်နော်ဒါမဲ့အပြင်းနဲ့ကနေထိတာကျွန်တော်တို့မတွေ့ဘူးဒါမဲ့ကျွန်တော်တို့တွေ့တာသူတို့တက်ထဲကနေဒီလက်ပြပုံခိုးပြချပေးတယ်နော်နောက်ပြီးတော့အပြင်းကိုပြစ်နေတဲ့တနေ့ကျွန်တော်တို့ကိုပြစ်လာတယ်အဲ့ဒါပဲအဲ့ဒါဆုံးရှုံးတာကျွန်တော်တို့အမြင်မြင်နေဆိုတော့၄ရောက်ရှိတော့တယ်မှာကလေးတယောက်အဲ့၄၀ကျော်တယောက်ပေါ့နော်နောက်ကျွန်တော်တို့တန်ရာရတာအားလုံး12ရောက်တဲတဲကြံခရက်၄ရောက်နေဆိုတော့14ရောက်ပေါ့တယောက်တော့လက်ပစ်ပုံတယောက်ကျတော့ဟိုဟာတင်လောင်ချတင်အပြင်အပစ်လာတဲ့လောင်ချလာကွဲတာနဲ့တူတယ်ပထမ9ရက်လောက်တော့ကျွန်တော်တို့အရက်တက်ကိုတိုင်တော့ချက်တယ်တော့ယူချက်ပြီးမှသူတို့အတွက်ကိုလည်းချက်ကျွေးတယ်ပေါ့နော်နောက်ဆုံး9ရက်လောက်တော့ကျွန်တော်တို့မဆားရဘူးရေလည်းမတောက်ရသမင်းလည်းမဆားရအဲ့လိုဖြစ်ခဲ့နေခဲ့ရတယ်ပေါ့ကျွန်တော်တို့သူတို့တနက်အချင်းချင်းပစ်တိုက်ခိုက်နေတဲ့အကြမ်းမှာကျွန်တော်တို့ကတောင်းတောင်းအပြင်ဆွဲခေါ်ထွက်ပြလာပြီးမှကြီးကုကန့်နေနေတဲ့ကုကန့်ရဲပေါ်တွေနေတဲ့ဖက်မှာထွက်ပြလာသူတို့တခါပြန်ဖမ်းတယ်ဖမ်းပြီးမှသူတို့အတူပြီကိုပို့တယ်အဲလိုခုကန့်ထုတ်ထွက်ပြလာတယ်လေထွက်ပြလာကုကန့်လက်ထက်တော့တခါစစ်စစ်ခံရခဲ့တယ်ဖမ်းပြီးမှတိုပြီကိုပြန်ပို့တယ်ဗမာရဲပေါ်ရဲ့ထောက်လန်းရင်လားဒါမှမဟုတ်တကက်တန်ရာရလို့အဲ့မှာဘာသွားလုံနေလဲအဲလိုပဲမေးတယ်ပေါ့သူတို့
သူတို့ရဲ့ပေါ်တာလားဒါမှမဟုတ်တခြားနေရာခေါ်လာတဲ့ပေါ်တာဓမ္မလားအဲ့လိုပေါ့ဗျူဟာကောင်းကနေလွတ်မြောက်လာသူတူဦးကပြောပြသွားတာပါမုံမြင့်စင်နီမီဒီယာ group ရဲ့ပြုစုထားတဲ့မှတ်တမ်းတွေအရတေဆုံးသူနှစ်ဦးကတော့အသက်၁၂နှစ်အရွယ်မောင်ကျူးချမ်းဖူနဲ့အသက်48နှစ်အရွယ်ဥယင်စီတို့ဖြစ်ကြပါတယ်။ဟာဘောကုန်းတော့ဒေါ်ချေရေဥကောင်မျိုးကထောင်းဥကောင်မျိုးကတော့ကိုယ်စုံဝန်းရံကမကတခါကျန်တဲ့တော့အလုံးမဲ့ပဲခွန်စုံလားပြေခွန်အတပ်ခွန်လေးရဘောကောကလာလောင်းကမာပါနာမခပြန်တော့စမှာဖက်မှာတော့တဲ့ခွန်ဒီမှာလားဘယ်ကောင်ရန်ချင်းငါကမရှာငါမဖက်ကစမိုးစမောက်တော့မဲကော့ချာကော့စုံဝန်းရေကချင်းမစမူရောင်းတော့ကချင်းစမူရောင်းတော့ကပိုင်စင်းရစနာတခဏငါမနဲ့အန်တီဘောဒါတွေဘုံမဲ့ခွန်ကြည့်စားတဲ့မခံပြေးတာနမ်တုံစားတဲ့မခံပြေးတာလည်းတရားရရှိခဲ့တဲ့ပြည်သူတွေကိုလည်းတစုံတရာစေကုပေးတာတွေမရှိခဲ့ဘူးလို့ဆိုကြပါတယ်တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာနေထိုင်ကြရတဲ့ပြည်သူတွေဟာတိုက်ပွဲတန်းစစ်တမ်းတွေကိုအလူးလိမ်ခံစားနေကြရပါတယ်ကူစားပေးမဲ့သူလည်းမရှိပြစ်မှုကျူးလွန်သူတွေကိုတစုံတရာအရင်ယူတာထိထိရရောက်ကင်တွယ်တာတွေမရှိခဲ့ပါဘူးဒီကနေ့အချိန်ထိလည်းဒီလိုအနေထားတွေမရှိသေးတာကြောင့်အပြစ်မဲ့ပြည်သူတွေအသက်ဆုံးရှုံးနေရတယ်လို့ခန္ဓာကိုယ်အစိတ်ပိုင်းတွေဆုံးရှုံးရတာတွေအပြင်မိသားစုတွေတကွဲတပြားဖြစ်နေရပြီးအိုးမဲ့အိမ်မဲ့အနေထားတွေပုံမှန်များပြားလာနေပါတယ်မြန်မာနိုင်ငံကဒီဂျနီဗာကွန်ဗင်းရှင်းလို့ခေါ်တဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေကိုလမ္မာရီတူအတည်ပြုထားတယ်အဲ့တော့မြန်မာနိုင်ငံဟာမြန်မာနိုင်ငံမှာတက်နေတဲ့အစိုးရတွေနဲ့သူ့ရဲ့စစ်တပ်တွေဟာအဲ့ဒီဥပဒေကိုလေးစားလိုက်နိုင်မှုတောင်းရှိတယ်အဲ့တော့ဘရောချက်ကဘာလို့အောင်လဲဆိုတော့အဲ့ဒီဥပဒေပေါ်အခြေခံပြီးတော့မှနိုင်ငံစစ်ဟိုနိုင်ငံကလူသားချင်းစာနာထောက်ထားတဲ့ဥပဒေတနည်းအားဖြင့်စစ်ဥပဒေလို့လည်းခေါ်ကြတယ်စစ်ဥပဒေဆိုတာကတော့စစ်တိုက်တဲ့အခါမှာဘယ်နှဘက်လိုက်နာရမယ်စီမင်းစည်းကမ်းတွေပဲအဲ့ဒါရဲ့အသေးစိတ်ကိုတက်ဆိုင်အတိုင်းမြေမှာစစ်ဖက်ဆိုင်ရာဥပဒေ Military Act အဖြစ်နဲ့ပြန်လာရတယ်။အဲ့တော့လက်တွေ့ပြဿနာကဘာလဲဆိုတော့နိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေစစ်ဥပဒေကိုမြန်မာနိုင်ငံကအတည်ပြုလက်မှတ်ရေးထိုးထားတော့ညာလေပဲအဲ့ဒါကိုခဏချိန်မှာမှိန်ထားလိုက်ပြီ။လက်ရှိတက်နေတဲ့ NLD အစိုးရကရောမြန်မာစစ်ကောင်းဆောင်တွေရောဘယ်တုန်းကမှဒါကိုထုတ်ဖော်ပြီးတော့ဟိုအတည်ပြုပြောကြတာမရှိတော့ဘူး။ဒါတစ်ချက်ဂျနီဗာကွန်ဗင်းရှင်းလို့ခေါ်တဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေကိုလက်မှတ်ရေးထိုးထားတဲ့မြန်မာနိုင်ငံအနေနဲ့ဥပဒေကိုလိုက်နာရမယ့်အစားကျူးလွန်ချိုးဖောက်တာတွေကိုတော့မှအရေးယူမှုတွေမရှိခဲ့ပါဘူး။အစိုးရအဆက်ဆက်ကလည်းလိလူရှုခဲ့တာဟာဆိုရင်အယက်သားအစိုးရလို့ခေါ်တဲ့ NLD အစိုးရလက်ထက်ထိတိုင်အောင်ဖြစ်တယ်လို့ထောက်ပြနေကြပါတယ်။ပူဆိုးတာကတော့ခုနပြောတဲ့စစ်ပစံဥပဒေကိုလည်းပဲလွတ်တော်အပြောင်းအလဲပေးခြင်းမရှိဘူး။အဲ့တော့အဲ့ဒါအရာလွတ်တော်ပြန်မ်းမပြီးတော့ညာလည်းပဲနိုင်ငံဥပဒေကမြန်နိုင်ငံပေါ်တက်ရောက်တယ်အတိဖြစ်တယ်အဲ့ဒါအရာဆိုရင်ဘယ်နှဘက်စစ်တိုက်တဲ့ခါမှာအဲ့ဒီနိုင်ငံစစ်ဥပဒေကိုလိုက်နာရတယ်ဆိုလိုက်နာရတယ်ဆိုတဲ့အချက်ထဲမှာမြန်မာနိုင်ငံအနေနဲ့ကျူးလွန်တဲ့ဟိုပေါ့ဟိုစစ်ရာဇုံရှုတော့နေပြောမယ်ဆိုရင်တော့မြန်မာနိုင်ငံနဲ့ကျူးလွန်တဲ့အချက်10ချက်လောက်10ချက်17ချက်လောက်ရှိတယ်အဲ့ဒီအထဲမှာမွန်ဂူမို့တိုက်ပွဲကြီးတော်တဲ့မှာဒေသခံရဲသားလူ160လောက်ကိုဗျူဟာကုန်းကိုခေါ်ပြီးတော့မှဒီလူသားတိုင်းအဖြစ်နဲ့တုတ်တဲ့အတုံးချပြီးတော့မှကိုကန့်ကချင်းဂျန်နယ်တန်းရခိုင်လက်နက်ကင်တပ်တွေကိုခုခံစစ်ဆင်နွှဲတာဟာနိုင်ငံကလူသားချင်းစာနာထောက်ထားတဲ့ဥပဒေကိုလုံးဝချိုးဖောက်ရောက်တယ်ပြည်တွင်းစစ်မီးရက်ဖို့အတွက်စပွဲဝိုင်းပေါ်မှာဆွနေနေကြပြီး21ရာစုပင်လုံညီလာခံတွေတစ်ချိန်ပြီးတစ်ချိန်ကျင်းပနေပြီဆိုပေမဲ့ပြည်တွင်းစစ်မီးကအချိန်တို့အတွင်းငြိမ့်နိုင်မဲ့အနေအထားမျိုးအခြေအနေမျိုးတော့မရောက်သေးပါဘူးဒီလိုအခြေအနေမျိုးမှာလူထုတွေအတွက်အကာအကွယ်ပေးဖို့အရေးတကြီးလိုအပ်ပါတယ်တိုက်ပွဲတွေဖြစ်ပြီးဆိုရင်လည်းစစ်ရေးပြင်းမဲ့နဲ့အရသာပြင်းမဲ့ကိုကိုယ်ကွယ်ပြပြတတ်မှတ်ဖို့တိဖို့လိုအပ်ပါတယ်အခုဆိုရင်ဥရေပေါင်းတွေကလူတွေကိုယ်တိုင်ကဥရေကိုလိုက်နာခြင်းမရှိပဲစေရဆွေးမှုတွေကိုချိုးဖောက်နေတယ်လို့ဆိုကြပါဗျ။အဲ့တော့ဘယ်ဟာတွေကိုဘယ်ပုံမှန်တွေကိုချိုးဖောက်တယ်လဲဆိုတော့သူပြရန်ချက်ထဲမှာတစ်ချက်ကဘာလဲဆိုတော့ပြည်သူများသို့မဟုတ်အခြားကာကွယ်ရမည်သူများကိုပြစ်မှတ်ထားခြင်းပြည်သူတွေကိုပြစ်မှတ်ထားတယ်အခြားကာကွယ်ရမည်သူပြစ်မှတ်ထားတယ်အဲ့တော့နေရာများစင့်အားများစစ်ဆင်ခြင်းမှာ
ကင်းလို့ရမယ်အစားကိုသူကဒီအကာအကွယ်ဖြစ်အောင်ဆိုလုပ်တယ်ဆိုတော့ဒါကအဲ့လိုချိုးပေါက်တာကိုရက်သားစကားနဲ့ပြောရင်လူသားတိုင်းအဖြစ်နဲ့တုံးလိုက်တာပေါ့လေနော်ဒါကတခုဖြစ်တယ်နောက်တစ်ခုကဒီနောက်ပြောင်းလဲချက်တခုကအရက်သားပြည်သူများကိုစည်ရေးပြိပက္ခမှာတိုက်ရပောင်းခြင်းမရှိတော့လဲပဲရွေကျက်ရှိရှိနဲ့တိုက်ရတိုက်ခိုက်တာဒီသဘောလေးတော့ရောက်သွားတယ်ဆိုတော့ဒီအခြေခံနေပြီးတော့မှဒီအရက်သားတွေကိုဒီလူသားတိုင်းလူမျိုးအကာအကွယ်လုပ်ခဲ့တဲ့ကိစ္စဟာအင်မတန်ပြင်းထန်ဆိုးရတဲ့နိုင်ငံကလူသားချင်းစာနာထောက်တဲ့ဥပဒေစစ်ဥပဒေကိုချိုးဖောက်ရောက်တယ်ပြည်တွင်းစစ်မီးဟာလွယ်လွယ်နဲ့ရက်တက်မဲ့အနေအထားမျိုးအချိန်တိုအတွင်းငိမ့်နိုင်မဲ့အနေအထားမျိုးတွေမတွေ့ရသေးတာကြောင့်စစ်ပွဲတွေအတွင်းတိုင်းသားပြည်သူတွေအတွက်တက်နိုင်သမျှကာကွယ်ဆောင်ရှောက်ခွင့်ရရည်နောက်နောက်ကိုဒီလိုပြစ်မှုကြီးတွေမဖြစ်ပွားအောင်အရေးယူပေးဖို့လိုအပ်ပါတယ်။သက်ဆိုင်ရာတာဝန်ရှိသူတွေအာဏာပိုင်တွေကိုယ်တိုင်ကလည်းစမှတ်ထားတဲ့ဥပဒေတွေကိုလိုက်နာပြီးဥပဒေအတိုင်းဆောင်ရွက်ဖို့အရေးကြီးတယ်လို့ဆိုကြပါတယ်ရှင်။ဒါမျိုးကမြန်မာနိုင်ငံမှာအရင်တော့ဖြစ်ခဲ့တာရှိကောင်းရှိနိုင်တယ်သိထင်နေရှားမရှိဘူးခဏိမုံကူတိုက်ပွဲကြီးအတော်တင်းမှာတော့ဖြစ်ရင်မြန်မာစစ်တပ်ကကျူးလွန်လိုက်တာအံ့ဩစရာကောင်းလောင်ရဲဆက်လုံးဝကြားတယ်ဆိုလူလူတွေမှာထုတ်ပေါ်ခွင့်မရှိဘူးတင်ပြခွင့်မရှိဘူးရေးယူခွင့်မရှိဘူးတိုင်တန်းခွင့်မရှိဘူးတရားစွဲဆိုခွင့်မရှိဘူးဆုံးရှုံးနေတာတွားတဲ့ပုံမှာကုစားခွင့်မရှိဘူးဆိုဒီအခြေအနေကိုခဏိအချိန်အထိလူလူတွေခံနေရတယ်ဆိုမထုတ်ဖို့ပြောရဲဘူးမတင်ပြရဲဘူးသူတို့ဆုံးရှုံးနေတာမျိုးတွေရင်းစားပြန်လည်ရရှိအောင်ကုစားပေးမယ်ရန်တရားမရှိဘူးအစိုးရလည်းကြီးစုခြင်းမရှိဘူးဆိုတော့စိတ်ရာဇဝမှုဟာမွန်ဂိုမှာပြင်းထန်စွာဖြစ်ပွားတော့တဲ့စိတ်ရာဇဝမှုကြီးဟာအဲ့ဒီက2016ခုနှစ်နိုဝင်ဘာဒီဇင်ဘာတော်တဲ့နေ့စပြီးတော့ခဏိအချိန်ကြီးတောက်လျှောက်ဖြစ်နေတယ်လို့ပြောရမှာဖြစ်ပါတယ်